Minglawa khnya. Minglawa shin VOA TV thirin season ga chu chu ba de. VOA TV thirin season ko nei se myama sanaw chein mne 9 nai ga ni 9 nai gwa thi thau lin ni ba de. Tanin ni ni mne tan pat sin season tit twe ko tin sat twa ma ba. Hoke ku ta ye khu 2009 ni October la tatya ba twe season ma yo ba ri mya thu ba le shin. Kaung ba khnya. Di myama nai ngan ne Bangladesh ne sat ma sei lu sha mu ri shi la ni ba de. Pakistan နိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုတွေတိုးလာနေလို့နိုင်ငံရဲ့လုံခြုံရေးဟာစိုးရိမ်စရာဖြစ်လာနေပါပြီ။ဒီသတင်းဆောင်မတွေမတိုင်ခင်မြန်မာနဲ့တခြားနိုင်ငံတကာသတင်းတွေကိုရှုစားကြပါရှင်။မြန်မာနိုင်ငံနဲ့ Bangladesh နယ်စပ်နတ်မြဝမ်းတဝိုက်မှာခုရက်ပိုင်းတွေအတွင်းစစ်တပ်လှုပ်ရှားမှုတွေရှိနေပါတယ်။မြန်မာနိုင်ငံဘက်ကနယ်စပ်မှာခြံစည်းရိုးကာယံမှုတွေမြန်မာတပ်ဖွဲ့တွေတပ်ဖြန့်ထားမှုတွေရှိပြီးတော့နောက်ပိုင်းမှာ Bangladesh ဘက်ကလည်းစစ်တပ်လှုပ်ရှားမှုတွေနယ်စပ်မှာရှိလာခဲ့တာပါ။ကရုတ်ချင်းတူရာတွေနဲ့လက်နက်ကြီးတက်ဆင်မှုတွေကို Bangladesh နေဆက်မှာလှုပ်လာကြပါတယ် Bangladesh နိုင်ငံခြားရေးဝန်ကြီးဌာနကတော့မြန်မာနိုင်ငံဘက်ကစီးလှူရှာမှုတွေကပုံမှန်လုပ်နေကြကိစ္စတွေပဲလို့ဆိုပါတယ် Bangladesh နေဆက်မှာတာဝန်ယူထားတဲ့ Bangladesh Rifle တပ်ကဗိုလ်မှူးကြီးရှာကွတ်ဟိုစင်ကတော့မြန်မာတပ်တွေ Bangladesh ဘက်ကိုလာတိုက်မှာမဟုတ်ဘူးလို့ယူဆပါတယ် To do something with our San Martin Yes they can come by here there is long range weapons သူတို့ဒီဘက်ကိုလာလိမ့်မယ်လို့မထင်ပါဘူးတကယ်လို့လာတိုက်ချင်လို့ရှင်လေကြောင်းကနေလည်းလာလို့ရပါတယ်သူတို့ဘက်မှာတပ်ဝေးဖြစ်လက်နက်တွေလည်းရှိနေတာပါကျွန်တော်ဘက်မှာလည်းတုံ့ပြန်တိုက်ခိုက်နေတာတွေရှိနေတာပဲလို့ပြောတော့တာပါ Bangladesh စစ်တပ်ဘက်ကစိုးရိမ်မှုတွေမရှိပေမဲ့လည်းနေဆက်မှာနေထိုင်ကြတဲ့ Bangladesh ပြည်သူတွေကတော့မြန်မာစစ်တပ်ရဲ့ရန်ကိုစိုးရိမ်နေကြပါတယ်ဒါရေကနာရှိတရာဇေဘော်ဒါရမှုတွေကျွန်တော်ဘက်ကလေသမားတွေနေဆက်ဘက်ကိုသူတို့ရဲ့နှွားတွေနဲ့တွားကြတဲ့အခါမှာမြန်မာစစ်သားတွေကအများအားသိမ့်သိမ့်သွားပါတယ်နမ်မြစ်ထဲကိုငါးသွားဖမ်းကြတဲ့ကျွန်တော်ဘက်ကတန်ကားတွေဆိုရင်လဲသူတို့ရဲ့ငါးဖမ်းပိုက်တွေလှီတွေကိုအတင်းသိမ်းသိမ်းသွားတတ်ပါတယ်။ငွေတွေလည်းတောင်းပါတယ်။အဲကြောင့်မလို့သူတို့ကလန့်နေရတယ်လို့ပြောသွားတာပါ။မြန်မာနိုင်ငံဘက်ကနေဆက်မှာတန်ဆူးချိုးကာယနာတွေကိုပြီးခဲ့တဲ့မတ်လတုန်းကဆောက်လုပ်ခဲ့တာဖြစ်ပြီးတော့ဒီလိုလိုရတာကမွေးစေးဝါးနဲ့လူကုန်ကူးမှုတွေကိုကာကွယ်တားဆီးဖို့လိုရတာဖြစ်တယ်လို့မြန်မာစစ်စွေးဘက်ကပြောဆိုထားပါတယ်။နိုင်ငံနေဆက်မှာနောက်ထပ်ရှိနေတဲ့ပြဿနာတစ်ရပ်ကတော့ဘင်္ဂလားပင်လယ်အော်အတွင်းကမ်းလွန်ရေနံနဲ့သဘောတန့်ငွေတူးဖော်မှုနဲ့ပတ်သက်လို့ရေပိုင်နဲ့ဆိုင်ရာငင်းပွားနေတဲ့ကိစ္စပါနှစ်တော်ကြာအောင်ဖြစ်နေတဲ့အဲဒီရေပိုင်နဲ့ငင်းပွားမှုကလည်းအခုချိန်ထိမပြေလည်သေးပါဘူးမကြာခင်မှာကျင်းပမယ့်အာဆီယံထိပ်သီးဆွေးနွေးပွဲမှာဘင်္ဂလားဒေ့ရှ်နိုင်ငံကြီးဝန်ကြီးကမြန်မာနိုင်ငံကြီးဝန်ကြီးနဲ့တွေ့ဆုံမှုရည်ရွယ်ချက်ရှိပါတယ်အဲဒီခါမှာတော့နေဆက်စီတင်းမာမှုတွေအကြောင်းဆွေးနွေးကြမလားဆိုတာကိုတော့မသိရသေးပါဘူးခင်ဗျာတရုတ်နိုင်ငံအနောက်မြောက်ပိုင်းရှင်ချမ်းပြည်နယ်ထဲမှာပြီးခဲ့တဲ့ဇူလိုင်လတုန်းကဖြစ်ပွားခဲ့တဲ့လူမျိုးရေးပဋိပက္ခတွေမှာအဓိကပါဝင်ပတ်သက်ခဲ့တဲ့သူတွေက12ဦးကိုတရုတ်အစိုးရကတည်တံချမှတ်လိုက်ပါတယ်။အောက်တိုဘာလ12ရက်နေ့ကတစ်ချိန်၊အောက်တိုဘာလ15ရက်နေ့မှာတစ်ချိန်တရုတ်နိုင်ငံအနောက်ပိုင်းတရားရုံးကနေအခုလိုစီရင်ချက်တွေချခဲ့တာဖြစ်ပြီးပြစ်ဒဏ်ကျခံရသူအလုံးဟာဝီဂါတရုတ်မွတ်စလင်တွေပဲဖြစ်ပါတယ်။ထောင်ဒဏ်တစ်သက်ချခံရတဲ့သူတွေလည်း4ဦးရှိသွားပါပြီ။ဟန်တရုတ်လူမျိုးတွေနဲ့ဝီဂါတရုတ်မွတ်စလင်တို့အကြားဖြစ်ပွားခဲ့တဲ့ဇူလိုင်လပဋိပက္ခမှာလူ200လောက်သေဆုံးခဲ့ပြီး1600ကျော်ဒဏ်ရာတွေရရှိခဲ့ပါတယ်။ဂွမ်နောင်းပြည်နယ်မှာဝီဂါမွတ်စလင်ဆက်ယုံအလုသမား2ဦးဟာဟန်တရုတ်လူမျိုးနဲ့စကားများရန်ဖြစ်ရာကသေဆုံးခဲ့ရတာနဲ့ပတ်သက်ပြီးဝီဂါတွေကမကျေနပ်လို့ငြင်းငြင်းချမ်းချမ်းဆန္ဒပြခဲ့ရာကဇူလိုင်လအကြမ်းဖက်မှုတွေစတင်ခဲ့ရတာပါ။ဝီဂါတွေပြောတာကတော့သူတို့ရဲ့ဆန္ဒပြပွဲတွေကိုရဲတွေကဖြိုခွဲရာကနေအကြမ်းဖက်မှုတွေစတင်ခဲ့တာလို့ဆိုပါရယ်တရုတ်တရားရုံးကနေဝီဂါမွတ်စလင်တွေကိုတည်တံ့ချမှတ်ခဲ့တာနဲ့ပတ်သက်လို့ပြည်ပရောက်ဝီဂါကွန်ဂရက်ကတော့တရားမျှတမှုမရှိဘူးဒီလိုလုပ်တာကြောင့်ဒေတာတွင်းမှာတင်းမာမှုတွေပိုဆိုးလာဖို့ပဲရှိတယ်လို့ဆိုပါရယ်ရှင်တရုတ်နဲ့ရုရှားနှစ်နိုင်ငံကြားနိုင်ငံရေးစီးရင်နဲ့စွန့်ဆိုင်ရာကိစ္စတွေတိုးမြင့်လှုပ်ဆောင်ဖို့ဒေါ်လာ 3.5 ဘီလီယံဘူသဘောတူစာချုပ်တွေကိုအောက်တိုဘာလ12ရက်နေ့ကလက်မှတ်ထိုးခဲ့ကြပါတယ်ဒါဟာရုရှားဝန်ကြီးချုပ်ဗလာဒီမီယာပူတင်အောက်တိုဘာလ12ရက်နေ့ကတရုတ်ပြည်ကိုအလဲပတ်ရောက်ရှိလာပြီးနောက်တည့်ရက်မှာဖြစ်ခဲ့တာပါမစ္စတာပူတင်ရဲ့အခုခီးဟာ2008ခုနှစ်သူဝန်ကြီးချုပ်ဖြစ်ပြီးနောက်ပိုင်းတရုတ်ပြည်ကိုပထမဆုံးရောက်လာတဲ့ခီးစဉ်ဖြစ်ပါတယ်မစ္စတာပူတင်ဟာတရုတ်ဝန်ကြီးချုပ်ဝန်ကြားပေါင်းနဲ့ရောတရုတ်သမ္မတဟူဂျင်တောင်းနဲ့ပါတွေ့ဆုံခဲ့ပါတယ်တရုတ်နဲ့ရုရှားဆက်ဆံရေးမှာ1990ခုနှစ်အစောပိုင်းကာလတွေကနေစပြီးတော့နှစ်နိုင်ငံကြားနှစ်ဆင်ကုန်သွယ်ရေးတွေဟာဘီလီယံအတော်များများအထိတိုးမြင့်လှုပ်ဆောင်လာခဲ့တယ်လို့တရုတ်ဆိုရပိုင်သတင်းဌာနကပြောပါတယ်2008ခုနှစ်မှာနှစ်နိုင်ငံကုန်သွယ်ရေးက58ဘီလီယံထိရှိခဲ့ပါတယ်။ရုရှားဘက်ကရေနံနဲ့သဘောတန့်ငွေတွေကိုတရုတ်ဘက်ကစိတ်ဝင်စားနေတာဖြစ်ပြီးတော့ရုရှားဘက်ကလည်းသူ့ရဲ့စွန့်ရည်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်တရုတ်ရဲ့ငွေကြေးထည့်ဝင်မှုတွေလိုအပ်နေပါတယ်။အမေရိကန်နဲ့ရုရှားဆက်ဆံရေးအကြောင်းဆက်ပါအောင်မယ်ရှင်။ရုရှားဝန်ကြီးချုပ်ပူတင်တရုတ်ကိုသွားနေတဲ့အချိန်မှာပဲအမေရိကန်နိုင်ငံသားရေးဝန်ကြီးကလည်းရုရှားကိုရောက်နေပါတယ်။အီရန်နဲ့မြောက်ကိုရီးယားကနျူကလ িয়ার ပြဿနာထိန်းချုပ်ရေးလို့အဓိကကျတဲ့ပြဿနာမျိုးတွေမှာအမေရိကန်နဲ့ရုရှားနှစ်နိုင်ငံပူးတွဲဆောင်ရွက်ဖို့လိုအပ်တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဟီလရီကလင်တန်ကပြောပါဗျ
ตุ๊ยเหง่าเยจาอุโรปคีสินအတွင်းရုရှားနိုင်ငံမျိုးတော်မော်စကိုမှာကျင်းပခဲ့တဲ့ရုရှားသမ္မတဒီမီထရီမက်ဒီယက်ဒက်ဖ်နဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာပြောသွားခဲ့တာပါ รัสเซียသမ္မတကလည်းနှစ်နိုင်ငံအဆင့်မြင့်ခေါင်းဆောင်ပိုင်းတွေမှာအရေးကြီးတဲ့ကမ္ဘာပြဿနာတွေနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်မှုတွေရှိတယ်လို့ဆိုပါတယ်။ရုရှားနဲ့အမေရိကန်နှစ်နိုင်ငံအကြားမှာမဟာဗျူဟာမြောက်လက်နက်လျှော့ချရေးစာချုပ်ဟာအခုဒီဇင်ဘာလထဲမှာတက်တန်းကုန်ဆုံးပါလိမ့်မယ်။ ဝင်ကြီးကလင်တန်ရုရှားကိုရောက်နေတော့မှရုရှားနိုင်ငံသားရေးဝင်ကြီးနဲ့လည်းတွေ့ဆုံခဲ့ပြီးနှစ်နိုင်ငံနျူကလ িয়ার လက်နက်လျှော့ချရေးကိစ္စကိုဆွေးနွေးကြတဲ့အခါမှာတိုးတက်မှုတွေရခဲ့တယ်လို့ဆိုပါတယ်။ရုရှားမှာဒီမိုကရေစီကိုရှေ့ရှုတဲ့တိုးတက်မှုတွေရှိလာနေပေမဲ့လည်းလူအခွင့်အရေးခုခံကာကွယ်သူတွေနဲ့သတင်းသမားတွေကိုတိုက်ခိုက်နေတဲ့အဖြစ်အပျက်တွေကတော့ဒီမိုကရေစီရေးအတွက်အဟန့်အတား
Tema, Switzerland, Britain, Ireland, and Russia, and we bow in Marishi. Pakistan, and Kudalo, jump and put that kind of movie, Puru, Mialan, you are. A cool October last time by Mani, a swing of the Maria, that kind of jump, this swing out to dear Johnny Babby. Nanga, no mio banga, La Homu, yet the Nan Johnny, Buhu Tolan Agency, Yonibu, October last Sangai Niga, Dekai Kalu, dear Tema, Lu Chausejo, this song, Yavari. The Lumu jump and movie, Mimala Jong. Pakistan and Lunyuni has soon as the Chinima Jolaniwari. Nay, in Jejo Chak and Tayare, Democracy Gowns on Do on San Sujine, and now Nangan Gap Dantamanri, Octobala Goyeniga Drizon B, Yamadigo, and now Nangan Riga, Ye U Peso Tarari, Bian Yok de Nayi, Swin Rigetan, but there be Nangan Ye, a yard, Dotem Huri, Pilanine, Sure, Commands at the 20 Vare, Shango Muga, Waye, Nangan Ye, the Mahamia, Puega, the King Chandongale, a gong begu, Yolini Vare. Diana Badebido. Tunujaraha, a man, you know, Yamananga, and Dredo, Durebu, Conemara. Radusole, Sesua and Negaro. When you go on the Lulu, Oboku, Setue, Yashi, the Bobu Tabiro, Tunuja de Ujobuji, Danjui, Kuranga, Kobiro, Ala Don Dangine, Twisto Biro, Tunula, Kare, Jack Woman, Yaya Pilet Woman, Tuluva Yujibara. Don Dandu and Ine. Halum to never Muji Dantu and the county neighborhood, Prison Bureau, Sunday Bureau, Pile Dwabi, La Dali Buddha, Tangubida, a Joe Chibiro, Nanganu Nanganda, a Joe Chibiro, a Yanum Yambiro, La, the Wake Lambiva, Allah, so Bureau, Dua, Medeaka, and Daidunye, Da Chennai Mara. Kaluda, who even Nangani, American Dion Dura, Madiko, Siwa Peso Muji. You bring like him. Yaman Nanga, see why he ha. Don Sanji, Ne, Suane, Allah. I couldn't be left to have his red dredge out. Cabananga, this year, no soup, Nanga, American Bidon, Uroba, Allah, Nanganio, Asha, Nanganio, Nangan, this year, see why he looking. Yamananga, see what do the lamelo. I'm young to deliver you. The kitchen no gum, you might be rema, see why you chat them hurry, think yala nilo. Did you re sing a docago, a chain me get in a year dre, Bojo Muji dan shrine, you must sit suyaga, do on San Sujine, and Yazon dress on B, Bilemuya on Nina in Jabu, Dai don't get barish.